Explosion has been heard in the vicinity of Yangon International Airport. Witnesses near the airport tell MRTV that there was a flash in the sky and a huge plumes of smoke rising from the area. We have no further information at this time. We're rushing our news crew to the scene. Okay, and in Burmese. Yangon BBC is a Nina Dwaima. ပောက်ခွဲတံများကိုပောက်ခွဲတံတစ်ခုကိုကြားပါတယ်အဲမြင်မြင်ဒီလေးစိတ်နားရှိမှရှိတဲ့မြင်မြင်များကအမတီဗီကိုပြပြကြရအဒီအာလင်းတန်းတစ်ခုဟိုကောင်းဝင်မှာမြင်လိုက်ရပြီးတော့ဒီအဲ့ဒီအေရီယာနားတစ်ဝိုက်ကနေပြီးတော့ဒီမျိုးလုံးကြီးဒီထွက်လာတယ်ဆိုတာပါတယ်အခုအချိန်ပြန်မှာတော့ 90 ရက်တားခဲ့ပတ်သက်ပြီးတော့ပို့ပြီးတော့ရင်းချက်လက်များအများရှိပါတယ်အဲ့တော့ကျွန်တော်တို့ရဲ့သတင်းဖွဲ့များကအဲ့ဒီနေရာကိုအခုအမြန်ဆန်းသွားနေကြပါတယ်2